อารมณ์เมงลาบาลอุไนสาไลเอลีมาเปลี่ยนเลยนกงสะบาเรดินี่บาร์อุไนกะกะวะเก้ซึกซึกเลยยะเรอะงะตะลอกเล้ฉ่ำมาဖြစ်ပါတယ်ตู้ก็อัจฉินซีเปลี่ยนเล้ฉ่ำมาဖြစ်ပါတယ်ตรงซวยท่าเรงะตะลอกก็รออาลองตะบิดตาติติဖြစ်ပါတယ်ပြီးလို့ရှင်ไผตาลีတွေကတုံးမြောင်းไผตาကြီးပဲဝယ်တာပေါ့เนาะဒါပြတော့มาตัวနောက်จ้อဘက်ကိုလည်းတခါထည့်ပေးလိုက်တဲ့ခါမှာจ้อကတုံးမြောင်းပါတယ်ไผตาကြီးပဲတုံးမြောင်းပ
ตัวนี้อยู่ทุกเลยเสียอู่อาศัยอยู่ไปกูเคยเรื่องอุลันยาวเคยประมาณอันนี้ที่ทุกเรื่องเสียท่าบาร์เลยอุลันยาเราทุกสันนิษฐานบาร์เลยตัวเลยสุดท้ายไม่สาอยากดามโมสันนิโมงั้นยายนั่นเนี่ยท่าจริงเชื่อบาร์เลยพี่ลูกศิษย์ตัวอุลันยาเชื่อสิบยาลีเชื่อมาพี่เด็กเรื่องโมมันจีเลียร์นั่นไงเท่ไหมเชื่อสู้อารมณ์เชื่อผู้พี่ลูกศิษย์ว่าการรอจะต้องดีสิ่งต่างมาเลียร์รอจะต้องดีเชื่อโนพี่ลูกศิษย์จะต้องผิวเชื่อหัวพี่เราอยากเป็นโ
ရွှေဂန်ဂေါ်တစိရောင်းတမုတ်လေးပဲဖြစ်ပါတယ်30ပဲစီရတော့ vitamin E 20% ပါတယ်ကို့ကထုတ်တဲ့နေကြစီ30မှာဖြစ်ပါတယ်ငံပြိုင်ရတော့၃နေကြခင်းမုံငံပြိုင်လေးပဲယူရီးယားငံပြိုင်လေးပဲဖြစ်ပါတယ်နောက်ဒီနေ့မှာအမွှေးနှံသားတွေဘာမှမအုပ်ပါဘူးဆိုတော့ခုနကငါတလောက်ကအနံကဝကင်းစစ်စစ်အနံကိုရခြင်းနဲ့ခုနကတို့ဖပေလို့ဆိုစက်တော်နေအများကြီးထဲတော့မကြိုက်ပါဘူးစက်တော်နေတွေစက်တော်ပြူတွေအများတယ်ဆိုလို့ရှိရင်ငါတလောက်ရဲ့ပင်ကိုမွေးပြတ်နေတော့အနံလေးကိုအုပ်သွားမှာဆိုတော့ဖပေလို့ထဲရင်တော့စက်တော်နေလည်းနဲတယ်ပြီးတော့နန်းနမေတင်းရုပ်သီးစိမ့်နေပါလေဆိုဘာမှမအုပ်ဘူးနော်အခုကတော့ခုနကအနှစ်လိုချင်တဲ့အတွက်ကိုစက်တော်နေလေးကိုပို့ထည့်ထားခြင်းဖြစ်တယ်ပြီးတော့ဒီကရိုးလေးပဲငါတလောက်အနံပင်ကိုအနံကဝကင်းနဲ့စစ်စစ်လေးရအောင်ချက်လိုက်မှာဖြစ်ပါတယ်စက်ချက်ပါမယ်အဲ့တော့စီဆူပြီးဆိုတော့ဒီစနုံးမုတ်လေးထည့်မယ်ပြီးလို့ရှိရင်ထောင်းထားတဲ့စက်သွန်လေးထည့်ပါမယ ဒါသူ့ပင်းသားလေးကတ်ပြီးတော့ဥရေဥလေးတွေထည့်လိုက်မယ်ဒါတော့ဖက်မှာဆိုလို့ရှိရင်တော့ဒီပါတဲ့နော်ဥအတွဲတွေပါじゃမကြက်တူတော့သိမရှိပါဘူးစားပြီးရင်တော့သေချာမိုးအေးလေးနဲ့ဒီနေ့ကကိုွေးဖို့အရင်ကောင်းပါလေမိုးအေးလို့ဆိုမိုးတော့တိတ်သွားတယ်ဆက်လုံးလိုက်ပါအောင်မယ်အားလုံးလုံးတာရင်နှံ့သွားပြီเนาะမွေးလဲမွေးလာပြီဆိုတော့အဲ့ဒါရေထဲပါမယ်နောက်ပြီးတော့မှခဏနေမကြီးလေးထဲမှာဖြစ်ပါတယ်မကြီးဘူးလည်းအနေငယ်ပဲထဲမှာဖြစ်ပါတယ်ဟုတ်လေဟုတ်လေပါမယ်ဆက်ချက်လိုက်ပါမယ်
ိုးလေးတစ်ချက်ပြန်ကြည့်မယ်ရတာမြည်မယ်နော်ရတာကထည့်မယ်ဆိုလည်းရတယ်မထည့်ဘူးဆိုလည်းရတယ်မအချင်းနဲ့ထည့်လာမှာအချင်းထည့်ပြီးတော့ဘောဘူးကြည့်လိုက်မယ်ဒီရင်းနဲ့စမ်းနော那也便利起来了没嗯现在压到了这个多呗是吧沙里呢压到了那里起来所以五百里啊等一下没谁看的你也没看的吧呢五百里等一下谁吧等一下谁吧说了带进我那带进啊你要看说带进谁没ပြီးလို့ရှိရင်အစာရင်ကိုဒါလေးနဲ့အရာပေးပြီးတော့အထဲကိုဆေးမဆိုသဲပါတတ်တယ်နော်အစာရင်နေဆေးမယ်ပြီးတော့သဲကြီးကိုဖြတ်ထုတ်လိုက်တဲ့ဖိတ်ကညိုမဲနေတယ်အဲ့ဒါလေးကခုနကတော့ဖြတ်ထုတ်လိုက်မှာဖြစ်တယ်နော်အဲ့ဒါမှရမယ်အဲ့တော့စီလေးလေးနဲ့ထွက်လာအောင်ခဏထားမယ်ပြီးရင်ရပါပြီအဲ့တော့အခုဆိုရင်ဦးနိုင်ရဲ့ငတလာဖင်းလေးအချင်းစီပြန်လေးပေါ့နော်ပြီးသွားပါပြီဦးနိုင်ဟိုအားပေးနေကြတဲ့အစားအသောက်ပေးစီများအားလုံးကျေးဇူးတူပဲတင်ရှိပါရယ်ကိုဗစ်အန္တရာယ်မှာကင်းဝေးကြပါစေเนาะနောက်အစီအစဉ်လေးမှာပြန်လည်ဆုံတွေ့ကြပါမယ် See you bye bye